လာမယ့်ဖေဖော်ဝါရီလအတွင်းမှာဗုဒ္ဓဂါယဖျားဖူးခရီးစဉ်တွေအတွက်သွားရောက်ဖို့စီစဉ်မှုများပြားနေကြရလို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များအသင်းမှသိရပါတယ်2023ခရီးသွားရာသီအစမှာဂါယာဖျားဖူးခရီးသည်များပြားနေခဲ့ပေမဲ့ပြီးခဲ့တဲ့လအတွင်းကအိန္ဒိယနိုင်ငံဗုဒ္ဓဂါယာဖျားဖူးခရီးစဉ်ရက်အတွက်မြမဖျားဖူးခရီးသည်တွေသွားရောက်မှုကျဆင်းခဲ့တာဖြစ်ပြီးလက်ရှိအချိန်မှာပြန်လည်များပြားလာတာနဲ့ပတ်သက်လို့မြမနိုင်ငံခရီးသွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနောင်နောင်ဟန်ကရန်ကုန်မီဒီယာဂရုကိုခုလိုပဲပြောပြပါတယ်တခါပြပောက်ထွက်တဲ့ခရီးကတော့ဒီဒီကရဒီဇင်ဘာထဲမှာတော့သွားရောက်မှုနည်းနည်းကျော့ချခဲ့တယ်။အိန္ဒိယနိုင်ငံမှာလည်းအေးတဲ့အတွက်ကြောင့်ဂါယာခီးစင်နည်းနည်းကျော့သွားပေမဲ့အခုဒီဖေဗူလာလောက်မှာတော်တော်လေးပြန်ပြီးတော့တိုးတက်လာတာမျိုးကျွန်တော်တို့တွေ့ရပါတယ်။မြမအများစုဟာဖျားရှင်ပွင့်တော်မူခဲ့တဲ့ဗုဒ္ဓဂါယာမြေမြတ်မဟာကိုသွားရောက်ဖူးမြော်လေးရှိကြပြီးအသက်60ကျော်အရွယ်အမျိုးသားအမျိုးသမီးတွေကအများဆုံးသွားရောက်လေးရှိကြရလို့ဗုဒ္ဓဂါယာဖျားဖူးလုပ်ငန်းကော်မတီဥက္ကဋ္ဌဦးမောင်မောင်မြင့်ကရန်ကုန်မီဒီယာဂရုကိုခုလိုပြောပါတယ်။ကျွန်တော်တို့ဗုဒ္ဓဂါယာရဲ့သဘောတဘာဝကတော့ဆက်ကြီးတဲ့လူတွေသွားတာများတာပဲပေါ့နော်။ဒါတော့အခုမှမဟုတ်ပါဘူး။ကျွန်တော်တို့ယင်းကအသက်50ကျော်60ကျော်ကြီးများတာပေါ့ဗျာသူတို့ကြီးဆရာပုဇာနားရယ်ဆိုဒီနေ့လည်းချို့တူပါပဲအဲ့လိုအသက်ရည်ကိုသွားတာများကြပါအော်တိုဘာလ3ရက်နေ့ကနေဧပြီလအထိခရီးသွားရာသီအဖြစ်သတ်မှတ်ထားပြီးတစ်နှစ်ကိုလူဦးရေ3000ကျော်အထိသွားရောက်ဖူးမြော်လေးရှိကြတာပါအော်တိုဘာလ3ရက်နေ့ကနေဧပြီလအထိခရီးသွားရာသီအဖြစ်သတ်မှတ်ထားပြီး၄ညအိတ်5ရက်ခရီးစဉ်ကိုကျပ်3သိန်းနှင့်ကန်ဒေါ်လာ600ခုနှစ်ညအိတ်8ရက်ခရီးစဉ်ကိုကျပ်3သိန်းနှင့်ကန်ဒေါ်လာ980 14ညအိတ်15ရက်ခရီးစဉ်ကိုကျပ်3သိန်းနှင့်ကန်ဒေါ်လာ930စသဖြင့်ခရီးစဉ်ကာလအပိုင်းအခြားများအလိုက်ဈေးနှုန်းကွာဟချက်တွေရှိပြီးကျပ်ငွေနဲ့ဆိုရင်တော့နေ့ရက်အနည်းများအလိုက်8ရက်နဲ့15ရက်ခရီးစဉ်တွေကကျပ်သိန်း20ကနေ33သိန်းအထိကုန်ချနေတယ်လို့သိရပါတယ်ရှင်